အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သားတွေအားလုံးပဲမင်္ဂလာပါပြီးခဲ့တဲ့တနင်္လာနေ့ညကဒီဘယ်လိုပြောမလဲ FIFA ရဲ့တနင်္လာတာအကောင်းဆုံးစုချင်းမြင်တဲ့အခါမှာ Leo Messi ကဒါမဲ့တွေအများကြီးရခဲ့တာပေါ့လေဆိုတော့ Messi ကအကောင်းဆုံးစုအတွက် Kylian Mbappé နဲ့ဒီ Karim Benzema ကိုကြော်ပြီးတော့ရသွားတယ်ဒီမဲ့ကတော့ကျွန်တော်အားလုံးပြောရဲပို့လို့လေတစ်ဖက်ကမီဒီယာမဲ့ရင်ပေးသက်မဲ့ရင်နိုင်ငံလေးစီအသင်းကောင်းဆောင်နိုင်ငံလေးစီအသင်းနီးပြဆိုတဲ့ခန္ဓာ၄ခုကနေ 25% ဒီပေးပြီးရွေးချယ်တဲ့ခါမှာမက်ဆီကအကောင်းဆုံးဆုကိုရရှိသွားတယ်ဒီနေရာမှာမက်ဆီဟာဘယ်လောက်ထိရလဲဆိုပေးသက်မဲ့အရေးအတွက်ဒါလီယိုမက်ဆီကပေးသက်မဲ့အရေးအတွက်ပေါ့လေမဲပွေးပွေးရဲ့ပေးသက်အရေးအတွက် 1.3 million ထိရတယ်ပါဆန်နဲ့အပြင် 69.4% ထိရခဲ့ပြီးတော့ကရင်ဘန်ဇီမာက 10% ဒါကီလန်အမ်ဘပ်ပေက 20% ပဲရပြီးတော့မက်ဆီကဒါအများဆုံးပေါ့လေအမ်ဘပ်ပေဆိုရင်မဲအရေးအတွက်ပေးတဲ့ရဲ့မဲက 3,900,000 ပဲရှိပြီးတော့ဘန်ဇီမာက 2,000,000 လီယိုမက်ဆီက 1.3 million ရတယ်ဆိုတော့မက်ဆီကမဲအများဆုံးရခဲ့တယ်ဒါပေမဲ့တစ်ဖက်မှာလီယိုမက်ဆီကနိုင်ငံလေယူစင်အသင်းနဲ့မဲပေးဖို့အဖြစ်မှာအခုလောဆယ်မှာမက်ဆီကဘာရလဲဆိုတော့ဒီခုနပေးတဲ့ရဲ့မဲပေါ့လေမက်ဆီဘယ်လိုမျိုးမဲတွေအများကြီးရခဲ့လဲဆိုအခြေကြည့်တဲ့အခါမှာနိုင်ငံလေယူစင်အသင်းရဲ့နီးပြတွေမဲပေးတဲ့အခါမှာလီယိုမက်ဆီကိုမဲပေးချသူတွေကစုစုပေါင်းမဲ928မဲပထမပေးတယ်928မဲနဲ့အမှတ်928မဲအထိပေးတယ်ပြီးတော့မှခီလန်အမ်ဘပ်ပေးက498မဲနဲ့ကရင်ဘန်ဇီမာက230ဒီကဏ္ဍမှာမက်ဆီအများဆုံးရတယ်နိုင်ငံလေယူစင်အသင်းရဲ့အသင်းကောင်းဆောင်တွေကိုမဲပေးရမှာမက်ဆီက918မဲရပြီးတော့9မှတ်ရပြီးတော့အမ်ဘပ်ပေက395တစ်ဖက်ကကရင်ဘန်ဇီမာက301ရတယ်တခါမီဒီယာတွေရဲ့မဲပေးမှုမှာလီယိုမက်ဆီဟာ836မှတ်ထိရပြီးတော့အမ်ဘပ်ပေက433ကရင်ဘန်ဇီမာက304ရတယ်ကျွန်တော်ခုနပြောတဲ့ပိအသက်ကတော့မက်ဆီက 1.3 million ရပြီးတော့အမ်ဘပ်ပေက3,900,000နဲ့ဒါဘန်ဇီမာက2,000,000ပေါ့လေဒါကပေးသက်တည်းရဲ့မဲပေါ့လေဆိုတော့ဒီနေရာမှာမက်ဆီနဲ့အတူဒီအလာစီယာပူတဲလက်ဆိုတာကလက်ရှိဘောလုံးလောကရဲ့ queen ပဲကျွန်တော်အရင်တုန်းကမီယာဟန်လို့မီယာဟန်တို့လို့ပုံစံမျိုးပေါ့လေမီယာဟန်ခဏခဏရတယ်နောက်ဘာဆိုဘရာဇီးကမာတာခဏခဏရတယ်လို့ပဲအခုမာတာတို့နောက်ပိုင်းမှာအလာစီယာပူတဲလက်ကတကယ်ကောင်းတယ်ဒါလူတော်တော်များများမေးမှာပေါ့လေဘရာဇီးအမေရိကန်က World Champion ဖြစ်တယ်ကနေဒါက World Champion ဖြစ် Olympic Champion တင်တယ်ကနေဒါရဲ့အမေရိကန်ရဲ့တစ်ဖက်ကအင်္ဂလန်ရဲ့ကသက်ဆိုင်ရာ Nation တွေမှာ Champion ဖြစ်ပေမဲ့ Spain ကဘာကြောင့်ရလဲတကယ်ရှင်းပါတယ် Putellas ကကျွန်တဲ့ဘောလုံးသမားတွေနဲ့ completely different level ဥပမာကျွန်တော်ပြောချင်ဗျာ Ronaldinho ကစားတဲ့အချိန်မှာကျွန်တဲ့ကစားမတွေနဲ့လုံးဝမတူညီတဲ့ခြေစွမ်းမျိုးအဲ့လိုမျိုးကြီးကိုကွာနေတယ်တယောက်တည်းတော့အရန်ကောင်းတော့ဗျာဆိုဖူတဲလက်ကအလက်စီယာဖူတဲလက်ကကျွန်တော်ဘာဆိုနာရဲ့ကမ်နောင်းကိုသွားလို့ရှိရင်ဘာဆိုနာမှာနော်ကမ်နောင်းမှာထူးထူးခြားခြား main clip ပုံတယောက်ပဲရှိတယ်အဲ့ဒါဖူတဲလက်ဘာဆိုနာရဲ့အရှိတ်ချမ်းမှာသူ့ပုံကြီးနဲ့တင်ထားတာသူကအဲ့လောက်ထိကိုကောင်းတာစပိန်မှာလည်းအရန်နာမည်ကြီးတယ်ဆိုတော့သူက FIFA ရဲ့ဘာလွန်ဒေါ်ဆုကိုဘာလွန်ဒေါ်ဆုကိုနှစ်ကြိမ်ရတယ် French ဘောကပေးတဲ့နှစ်ကြိမ်ပြီးတော့ကမ္ဘာအကောင်းဆုံးဘောသမားဆုကိုနှစ်ကြိမ်ဆက်ရတယ်ဆိုတော့တေးကြတဲ့နောက်ထပ်နှစ်နှစ်သုံးနှစ်လောက်ကသူပဲရအောင်မှာဒါတော့မှတော့ PK နှစ်ကသူဒုတိယအကြောင်းဒီကမ္ဘာဒီယူရိုပြိုင်ပွဲလွဲသွားတာစပိန်မှာဆိုတော့ဖြူတဲလက်ဆိုရင်ဒါပေးသက်မဲမှာဒါဟိုပေးသက်မဲမှာ2,000,000ခွဲနဲ့သူအများဆုံးရတယ်ပြီးတော့မှမီဒီယာမဲမှာ4,425နဲ့အများဆုံးရပြီးတော့အသင်းကောင်းဆောင်မဲမှာ232နဲ့အများဆုံးရပြီးတော့နီးပြမဲမှာတော့ဟိုဟာရတော့ဘန်မီကရတာပေါ့လေအမျိုးသမီးအကောင်းဆုံးစုမှာအလက်စီယာပူတဲလက်ကနံပါတ်1 LS မော်ဂန်ကနံပါတ်2နဲ့ဘီဘန်မီကနံပါတ်3ရတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဘယ်နီးပြတွေဘယ်ကစားမတွေကလီယိုမက်ဆီတို့ကိုမဲပေးကြလဲဆိုတဲ့အချက်ပဲဆိုတော့ပြောချင်တာကဘောလုံးသမားတွေမဲပေးကြတဲ့အခါမှာကျွန်တော်အများကြီးပဲရှိတဲ့ထင်ပါဒါလီယိုမက်ဆီကဒါကစားမတွေကိုပဲကျွန်တော်ကြည့်မှာဗျာလီယိုမက်ဆီဆိုရင်သူမဲပေးတာကနီမာဂျူနီယာကိုနံပါတ်1မဲပေးတယ်နံပါတ်1မဲရတဲ့သူတွေက9မှတ်ရတယ်နံပါတ်2မဲရတဲ့သူက3မှတ်နဲ့နံပါတ်3ရတဲ့သူ1မှတ်ဆိုတော့မက်ဆီကအာဂျီနာအသင်းကောင်းဆောင်ဖြစ်တော့ဒါနီမာကိုနံပါတ်1ခီလန်အမ်ဘပ်ပေကိုနံပါတ်2ကရင်ဘန်ဇီမာကိုနံပါတ်3မဲပီးတယ်ဒီနေရာမှာလီယိုမက်ဆီရဲ့မဟာပြိုင်ဘက်ခရစ်စတီယာနိုရော်နယ်ဒိုကတော့ဒီနှစ်မှာမပေးတော့ဘူးအဲ့ဒီအတွက်ကြောင့်သူ့ရဲ့အသင်းကောင်းဆောင်လက်ထောက်အသင်းကောင်းဆောင်ဖြစ်တဲ့ဖက်ပီးကမဲပီးတယ်အဲ့ဒီနေရာမှာဖက်ပီးကနံပါတ်1ကိုအမ်ဘပ်ပေးကိုမဲပီးပြီးတော့နံပါတ်2ကလူကာမိုဒရစ်
နံပါတ်3ကကယ်ရင်ဘန်ဇီးမားကိုမဲ့ပေးတယ်လူကာမိုဒရစ်ကရယ်မက်ဒရစ်အသင်းရဲ့ကိုယ်လှည့်ကစားသမားဖြစ်ပေမဲ့သူကခရီးရှားရဲ့အသင်းကောင်းဆောင်ဖြစ်တော့ဒါသူ့အနေနဲ့မဲ့ပေးတဲ့အခါမှာသူ့ရဲ့အသင်းပေါ်ဟောင်းအသင်းပေါ်ဖြစ်တဲ့ကယ်ရင်ဘန်ဇီးမားကိုနံပါတ်1လီယိုမက်ဆီကိုနံပါတ်2နဲ့ခီလန်အမ်ပတ်ပေကိုနံပါတ်3ပါဘရာဇီးလ်ရဲ့အသင်းကောင်းဆောင်တီယာဂိုဆီလ်ဗာကတော့နီမာဂျူနီယာကိုနံပါတ်1လီယိုမက်ဆီကိုနံပါတ်2နဲ့ကယ်ရင်ဘန်ဇီးမားကိုနံပါတ်3ပေးထားပြီးတော့ပြင်သစ်အသင်းကောင်းဆောင်ဖြစ်တဲ့ယူဂိုလိုရီကခီလန်အမ်ပတ်ပေကိုနံပါတ်1ကယ်ရင်ဘန်ဇီးမားကိုနံပါတ်2နဲ့အမ်ပတ်မက်ဆီကိုနံပါတ်3ပေးပြီးတော့ဗာဂျယ်ဖန်ဒိုက်ကမက်ဆီကို1ဆာလတ်ကို2နဲ့ဒီဘရိုင်းနာကို3ပေးပြီးတော့အင်္ဂလန်အသင်းကောင်းဆောင်ဟာရီကိန်းကလီယိုမက်ဆီကို1တစ်ဖက်ကဆာဒီယိုမာနီကို2နဲ့ကယ်ရင်ဘန်ဇီးမားကိုနံပါတ်3ပေးပြီးတော့စပိန်အသင်းကောင်းဆောင်ဖြစ်တဲ့ဆာဂျူဘူစကက်ကလီယိုမက်ဆီကို1ရောဘတ်လေဗန်ဒေါစကီကို2နဲ့ဘန်ဇီးမားကို3ပေးထားတယ်ဆိုဒီလိုပဲအီတလီရဲ့အသင်းကောင်းဆောင်ဖြစ်တဲ့လီယိုနာဒိုဘနူချီကမက်ဆီကို1ဘန်ဇီးမားကို2နဲ့မိုဒရစ်ကို3ပေးထားတယ်ဆိုပြောချင်တာကဘယ်လိုပြောမလဲနိုင်ငံလေဝီစင်အသင်းကကိုဘယ်လိုပြောမလဲကိုနာမည်ကိုပြန်ပေးလို့မရဘူးဒါပေမဲ့ကိုအသင်းဖော်တွေကိုကစားမားတွေတော့ပေးလို့ရတယ်အဲ့လိုပြေးလို့ရတာပေါ့လေဒီတဲမှာကျွန်တော်တို့ဒီပြင်သစ်ဆိုရင်ပြင်သစ်ကိုသမားဆိုရင်ဘယ်လိုဖြစ်လဲဆိုတော့နံပါတ်1ကိုဟိုမော်ရိုကိုဟျူဂိုလိုရစ်ဆိုရင်အကောင်းဆုံးနီးပြစုမှာဒီဒီဒီရှန်ကိုသုံးမဲ့ပေးတာနံပါတ်1ကိုမော်ရိုကိုနီးပြကိုပေးတယ်နံပါတ်2ကိုစကာလိုနီကိုပေးပြီးတော့နံပါတ်3ကိုဒါဒီဒီဒီရှန်ကိုပေးထားတာပေါ့လေဒါကတော့အသင်းကောင်းဆောင်နေရဲ့မဲပေါ့လေဆိုတော့မက်ဆီကဒါ FIFA ရဲ့အကောင်းဆုံးစုကိုအခုလိုပုံစံမျိုးနဲ့ရရှိခဲ့တာဖြစ်တယ်တချိန်ထဲမှာပဲဒါနိုင်ငံလေဝီအသင်းနေရဲ့မဲတွေပေါ့လေဆိုတော့ဒါကျွန်တော်တို့အများဆုံးကြည့်တာတော့ဒါဗန်ဒိုက်ကတော့မက်ဆီကိုတော်တော်ချစ်တယ်ကျွန်တော်အမြဲကြည့်ဗန်ဒိုက်ကမက်ဆီကိုအမြဲပီးတယ်အဲမက်ဆီကိုနံပါတ်1ပေးတဲ့ထဲမှာနံပါတ်1ပေးတဲ့ထဲမှာမက်ဆီကိုနံပါတ်1ပေးတာကဒီဗာဂျယ်ဗန်ဒိုက်ရဲ့ဟာရီကိန်းရဲ့ဘူစကက်ရဲ့ရဲ့ပြီးတော့ဘလူးချီရဲ့သူတို့ကနံပါတ်1ပေးတာပေါ့လေဒါကတော့ FIFA ရဲ့အကောင်းဆုံးစုနဲ့ပတ်သက်လို့မဲပေးရွေးချယ်ခဲ့တဲ့ပုံစံကျွန်တော်တို့မြန်မာလေဝီစင်အသင်းရဲ့အသင်းကောင်းဆောင်တို့ဒါဘာညာတို့ဆိုတော့ဒါ overall ပြန်တွက်တဲ့အခါမှာဒီကျွန်တော်တို့ဗျာ percentage percentage ပြန်တွက်တဲ့အချိန်မှာလီယိုမက်ဆီက52မှတ်ရတယ်ဒါဘန်ဇီးမားကအမ်ပတ်ပေက44မှတ်ရပြီးတော့ဘန်ဇီးမားက34ဒါလူကာမိုဒရစ်ကအဆင့်4နေရာမှာ28မှတ်ရပြီးတော့အဲလင်ဟာလန်ကအဆင့်ကဆာဒီယိုမာနီက6Everest ကခွန်ဟာကီမီက10နေမာက9နဲ့ဒီဗိုင်းနာ10ပေါ့လေဒါပေါ့ဒီအမျိုးသားနီးပြစုမှာကျွန်တော်ပြန်ကြည့်တဲ့အခါမှာစကာလိုနီကအများဆုံးပေါ့လေ28မှတ်နဲ့ထိပ်ဆုံးမှရပြီးတော့ကာလိုအန်ချယ်လော်တီက18မှတ်ဖက်ဂွာဒီယိုလာက12မှတ်ပြီးတော့မှမော်ရိုကိုနီးပြနဲ့ဒီရှွန်ကနံပါတ်5ပဲရတယ်ဒါအကိုသမားစုကတော့ဒီအမီမာတီနက်စ်က26မှတ်ရပြီးတော့ဒီတီဘူကော့ရာက20ဘူနာဘူနိုက14မှတ်နဲ့အဲလဆင်ဒီ Ederson တို့အသီးသီးဖြစ်သွားပြီးတော့ဒါအမျိုးသမီးမှာတော့ Alessia Putellas ကအများဆုံးပေါ့လေသူကရမှတ်50ပြီးတော့မှ Banmi နဲ့ Alex Morgan 38မှတ်ပဲဒါပေမဲ့ပထမရတဲ့အရေးတွက်กว่าလို့ Morgan နံပါတ်1ဖြစ်သွားတာဟိုဘက်ကတော့ဒီဒါကတော့တူးချင်းစုပေါ့လေတစ်ဖက်က FIFA ရဲ့အကောင်းဆုံးဒါပတ်သက်လို့စုတယ်ဒါမဲပေးရွေးချယ်သွားတာဖြစ်ပါတယ်ဒါကတော့ဒီ FIFA ရဲ့တနစ်တာအကောင်းဆုံးနဲ့ပတ်သက်လို့လောက်တဲ့အသေးစိတ် latest DD ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်